phwet mu ya swe aku naw pan li bo no aku di yakhan na ma tai ne ma aku kli ri wo ko a kaung song tun tin pe ka de a ri yakhan na pwet ma le da ho myat wa chin ni tyu ka ya de a lo le chin ne a chin ho di a pyin di ait song na ni de a chin ni ya sa aku kli ri ya tu wa tu lo a ti tia li ni ne pyu pyin pyaung le la de kha cha lo aku ne a ya chin nat de bo tu lo wa le ဟိုပထမကြော်ရပြောပြီလေသူတို့ကလည်းအတင်းအမှန်တည်းမှာအတင်းတည်းတည်းပဲเนาะဟိုထရိနီကာလာတွေဟိုချီချီရောက်မလုတ်ခဲ့ရလို့ဒါဟိုရှိတဲ့လူနဲ့သူတို့စုဖွဲ့မှုလုတ်ခဲ့ရတာပေါ့เนาะအဲ့တော့သူကလည်းအတင်းကောင်းတဲ့အမှတ်လူမှာပဲဒါပေမဲ့သူအမှတ်လူတာကတော့ဒါသူ့အတင်းအပိုင်ပေါ့เนาะအဓိကတော့အကိုတို့ကတော့ဒီအကိုတို့ကလည်းအမှတ်ယူမှာပဲเนาะဘယ်အတင်းမလို့ပေါ့အခုငါးဘွဲ့ကျန်တဲ့ငါးဘွ
ဒီနေ့ဘွဲပြင်စင်မှာတော့ကျွန်တော်တို့ဒါနောက်ဆုံးသုံးဘွဲကျန်တယ်မှာတပွဲပေါ့နော်ဒီဘွဲပြီးတော့နောက်နှစ်ဘွဲပဲကျန်တဲ့အတွက်ကျွန်တော်အမှတ်ရမှာအနိဒာဖြစ်မဲ့အတွက်အကောင်းဆုံးပြင်စင်တာလေနောက်ချက်ကလူပြောင်းလဲမှုအဲနဲ့တည်တဲ့တာတစ်ခုတော့လောက်ထားတယ်ပေါ့